American ပြည်တော်စု Las Vegas မြို့မှာပြုလုပ်တဲ့ CES ပြပွဲမှာ UHD Alliance အဖွဲ့ကခန့်မှန်းလာကတော့လာမယ့်2024ကြာရင်ကမ္ဘာအနှံ့ online ရုပ်ရှင်နဲ့ TV အစီအစဉ်တွေဟာဒေါ်လာ159ဘီလီယံထိတိုင်တိတိတသာမြင့်တက်သွားမယ်လို့ဆိုပါတယ် Netflix နဲ့ Amazon လို online ပြတ်တာရေးကုမ္ပဏီကြီးတွေကဒီလမ်းကြောင်းကိုဦးဆောင်နေပါပြီ UHD Alliance ဆိုတာကမ္ဘာပေါ်ကအဖျော်ဖြေရေးစတူဒီယိုတွေ Electronic PC ထုတ်လုပ်သူတွေအနုပညာအစီအစဉ်တွေထုတ်လုပ်ဖန်တီးသူတွေနဲ့ဤပညာကုမ္ပဏီတွေပူးပေါင်းထားတဲ့မဟာမိတ်ကွန်ရဲ့အဖွဲ့ကြီးဖြစ်ပါတယ်ဒီအဖွဲ့ဝင်တွေကတော့စားသုံးသူတွေရဲ့နေအိမ်တွေထဲအသင့်စားသုံးနိုင်တဲ့ဖျော်ဖြေရေးဆိုင်ရာအစီအစဉ်တွေကိုနောက်ထပ်မျိုးဆက်တစ်ခုကိုအစစ်မြစ်မှုအတွက်လူလာနေပြီးရုပ်မြင်သံကြားတွေရဲ့ဂေဟစနစ်ကိုလည်းအင်ပြည့်အပြည့်ဖန်တီးဖို့လိုတယ်လို့ယူဆနေကြပါတယ်ရုပ်ရှင်ဒါရိုက်တာတွေရုပ်ရှင်ဓာတ်ပုံပညာရှင်တွေသရုပ်ဆောင်တွေဟာ TV တွေမှာ UHD Ultra High Definition အရည်အသွေးတွေပြသနိုင်တဲ့အခါရုပ်ရှင်ဖန်တီးသူတွေရဲ့လာရာတွေကိုပြောင်းလဲပြစ်တော့မယ်ဆိုတာကိုလည်းရိပ်ရှားမိနေကြပါတယ် TV တွေမှာ Filmmaker မုတ်ကိုထဲလိုက်တဲ့အခါအရုပ်တွေဟာချောမွေအောင်လှုပ်ထားတာကိုအစင်မပြေဖြစ်စေနိုင်တာကြောင့်ပရိသတ်တွေအတွက်ရုပ်ရှင်နဲ့ရုပ်သံအစီအစဉ်တွေကိုကြည့်ရှုတဲ့အခါရုပ်ရှင်ဖန်တီးသူတွေပြသလိုတဲ့အယောင်ချိုးစားတွေကိုမူလအတိုင်းကြည့်နိုင်တဲ့အခွင့်အလမ်းကိုပေးဖို့ရည်ရွယ်တာလို့ UHD Alliance ကဆိုပါတယ်ဒီကနေ့ကျွန်တော်တို့ဟာကမ္ဘာလုံးဆိုင်ရာဈေးကွက်ပေါ်တက်ရောက်မှုဖြစ်စေမဲ့ကြေညာချက်တစ်ခုကိုလှုပ်ချင်ပါတယ်ကမ္ဘာကျော်ထိပ်တန်းကုမ္ပဏီတွေဖြစ်တဲ့ Samsung နဲ့ဥရောပဈေးကွက်ဦးဆောင်သူ Philip Dewi တို့လည်းပါကြပါတယ်ကမ္ဘာဈေးကွက်တစ်ခုလုံးအပေါ်ကြဲကြဲပြန့်ပြန့်တက်ရောက်စေမယ့်အရာတွေကိုဒီလိုကုမ္ပဏီကြီးတွေလှုပ်ဆောင်ချင်းနေပါတယ် LG, Panasonic နဲ့ Vizio တို့ရဲ့ထောက်ခံမှုကိုလည်းရထားပြီးကမ္ဘာတလွားကလက်လီရောင်းချတဲ့ဈေးကွက်တိုင်းမှာလည်းထောက်ခံမှုတွေရနေတယ်လို့ဆိုပါတယ်ဒီလိုကြေညာချက်ထွက်လာပြီးသိပ်မကြခင်မှာပဲ LG ရဲ့အကြီးတန်းဒါရိုက်တာ Tin LC ကအတည်ပြုချက်ပေးလိုက်ပါတယ်LG ကိုစား film maker မှုဟာကျွန်တော်တို့ထုတ်လုပ်တဲ့ 4K 8K TV တွေမှာပါဝင်လာမှာဖြစ်ပြီးဒီ TV တွေကို2020မှာထုတ်လုပ်သွားမယ်လို့ကြေညာခွင့်ရတာကိုဂုဏ်ယူပါတယ်ကျွန်တော်တို့လုပ်ချင်နေတဲ့အရာတွေအများကြီးထဲမှာ TV တွေကိုဘယ်လိုဒီဇိုင်းပြောင်းရမလဲဘယ်လိုအသွင်ပြောင်းရမလဲဆိုတာဖြစ်ပြီးနေအိမ်တိုင်းမှာရုပ်ရှင်ရုံတွေရဲ့အတွေ့အကြုံတွေကိုအပြည့်အဝရရှိစေချင်တာပေါ့ဗျာ2020 Oscar ဆုဇာတ်တင်ဆင်းမှာထိတ်ဆုံးကပြေးနေတဲ့ The Irishman ဇာတ်ကဖန်တီးသူ Director Martin Scorsese ကလူတွေဟာကနဝင်ရုပ်ရှင်ကားတွေကိုရုံတွေမှာထက်အိမ်တွေမှာပဲကြည့်နေကြပြီလို့ဆိုပါတယ်အခုထုတ်မဲ့ filmmaker မှုကတယ်လီဗေးရှင်းပေါ်မှာပေါ်လာမဲ့ရုပ်ရှင်ကားဟာမူလဖန်တီးထားတဲ့လက်ရအတိုင်းဖလင်အည်သွေးအရွယ်အစားအချို့အစားအလင်းမောင်တွေအတိုင်းဖြစ်လာမယ်ပေါ့ဗျာရုပ်ရှင်ကားတကားရဲ့ယုံထဲမှာတွေ့မြင်ခံစားရမယ့်အတိုင်းဖန်သားပြင်ပေါ်မှာမြင်တွေ့နိုင်တော့မယ်လေPanasonic ကုမ္ပဏီကလည်း2020မှာထုတ်လုပ်မဲ့ television တွေမှာ filmmaker မဟုတ်ထည့်သွင်းမဲ့အရေးထောက်ခံတယ်လို့ဆိုလာပါပြီ television တွေဟာရုပ်ရှင်ရုံတွေဖြစ်လာပြီးဆိုရင်ရုပ်ရှင်ရုံတွေဟာဘာတွေဆက်ဖြစ်ကြအောင်မှာလဲ